ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ We Channel ကနေပြီးတော့ပြန်လည်ကြေဆွလိုက်ပါရယ်။ဒီနေ့ကျွန်တော်တို့ပြောပြပေးခြင်းတဲ့အကြောင်းအရာလေးတွေကတော့ချစ်သူစုံတွဲတွေအနေနဲ့ရွှေလက်တွဲမြဲစေနိုင်မယ့်အထောက်အကူပြုဝါသနာလေးတွေအကြောင်းပဲဖြစ်ပါရယ်ခင်ဗျာ။နှစ်ပေါင်းများစွာကြာလာတဲ့အခါမှာဒါချစ်သူတွေရဲ့ပြဿနာကတော့ညှင်းဝေသွားတတ်ကြပါရယ်။ဒီလိုညှင်းဝေသွားတာကလည်းသူတို့တွေကမချစ်လို့မဟုတ်ပါဘူး။သူတို့ရဲ့ relationship ကိုပို့ပြီးတော့ဆက်ရထထန်စေမယ့်ရွှေမြူးစေမယ့်နီလန်းလေးတွေမရှာဖွေလို့ပဲဖြစ်ပါရယ်ခင်ဗျာ။ချစ်သူစုံတွဲတွေဆိုတာကဝါသနာတူ၊ဇယိုက်တူ၊အချင်းတူနေရပါမယ်ဗျ။ဒါမှသာသူတို့ရဲ့အချစ်ကြီးလန်းကဒါပျော်ရွှင်စရာကောင်းပြီးတော့အမြဲတမ်းကောင်းမွန်နေမှာပဲဖြစ်ပါတယ်။ဆိုတော့ဒီနေ့ပြပြပေးမယ့်အချက်လေးတွေမှာဘာလေးပါမလဲဆိုတာကိုကြည့်လိုက်ရအောင်။ပထမဆုံးပြောချင်တာကတော့ဟင်းချက်ဒီတင်လန်း။ဟင်းချက်ဒီအစ်စ်ကိုလိလာရတာကချစ်သူစုံတွဲတွေအတွက်ပို့ပြီးတော့နှီးဆက်တယ်လို့ပျော်စရာလဲကောင်းပါတယ်။တချို့စုံတွဲတွေကတော့ဟင်းချက်ဒီတင်လန်းကိုအတူတူတက်ကြပါလေဗျ။တကယ်လို့ကိုကအပြစ်မထွက်ချင်ဘူးဆိုရင် YouTube ကနေပြီးတော့ဗီဒီယိုတွေနဲ့သင်လို့ရသလို online class ကနေလည်းသင်ယူချက်ပြုတ်နိုင်ပါတယ်။ဟင်းချက်ချင်းကကျမ်းမာရေးအတွက်လည်းကောင်းမွန်သလိုသင်ဥသားလည်းအပြန်အလှန်နားလည်မှုလေးတွေတိုးစီပါတယ်ဗျ။နောက်တစ်ချက်ကတော့အားကစားလှုပ်ခြင်းကိုရဲ့ချစ်သူကောင်မလေးနဲ့အတူဂျင်းအတူသွားစပိန်စီအပြီးယောဂချင်းလေးချင်းကနှုတ်တာတွေကနှစ်ဦးသားပို့ပြီးတော့ view ဆိုင်မှုလည်းဖြစ်စေတယ်လို့စိတ်ဝင်စားမှုချင်းကလည်းတူညီစေတယ်ဗျ။ပျော်ရွှင်စရာကောင်းပြီးတော့စိန်ခေါ်မှုရှိတဲ့အလုပ်တစ်ခုကိုနှစ်ယောက်အတူလှုပ်ဆောင်ကြခြင်းဟာတယောက်နဲ့တယောက်ပို့ပြီးတော့ support ပေးဖို့အခွင့်အလမ်းနဲ့များစေပါတယ်။နောက်တစ်ခုကတော့ကျန်းမာရေးနဲ့ရုပ်ပိုင်းတည်ဆောက်မှုအတော်လည်းကောင်းလို့ကိုယ့်ရဲ့ချစ်သူနဲ့အတူတူအားကစားလုပ်ဖို့ကျွန်တော်တို့တိုက်တွန်းချင်ပါတယ်ဗျ။နောက်တစ်ချက်ကတော့ဘာသာစကားသင်ယူခြင်းpersonal development လည်းဖြစ်မယ်ကိုယ့်ရဲ့ချစ်သူကောင်မလေးနဲ့အတူအနီးကပ်ကပ်နေရမယ်ဒီရဲ့ဝါသနာကတော့ဒါ language တစ်ခုခုကိုသင်ယူခြင်းပဲဖြစ်ပါတယ်ခင်ဗျာသင်တန်းတိုင်ရင်လည်းအစာတွေဆွေးနွေးမယ်ကိုယ်လည်းပညာတုံးမယ်တကယ်လို့အပြင်ထွက်ပြီးတော့သင်တန်းတွေမတက်ချင်ဘူးဆိုရင် online program တွေနဲ့ application တွေ website တွေကနေပြီးတော့အတူလေ့လာလို့ရပါတယ်ခင်ဗျာနောက်တစ်ချက်ကတော့ game ကစားခြင်းအခုခေတ်မှာ video game ကိုလူတိုင်းကစားနေပြီမယ်လေဒီဝါသနာကဖျော်ပြေးဆိုပေမဲ့လည်းတကယ်ကိုတွင်ကျန်နေတဲ့အပြင်လူတော်တော်များများကလည်းဆွဆွလန်းလန်းကစားနေတာပဲဖြစ်ပါရခင်ဗျာ။တင်းရဲ့ချစ်သူနဲ့ဂိမ်းကစားတဲ့အခါမှာတိုက်ခိုက်ရေးဂိမ်းတွေအပြင်အုံနောက်သုံးပြီးတော့စဉ်းစားရတဲ့ strategy ဂိမ်းတွေကိုလည်းကစားဖို့တိုက်တွန်းချင်ပါတယ်ဗျာ။နောက်ဆုံးတစ်ချက်ကတော့စာဖတ်ခြင်း။တင်းကောင်မလေးဟာစာချဘိုးလေးတယောက်ဖြစ်မယ်ဆိုရင်တင်းကလည်းစာဖတ်ဖို့လိုအပ်နေပါပြီ။စာဖတ်သမားတွေဟာစာချောင်းပေချောင်းမှာပြောရပြီဆိုရင်ပျော်မွေ့ပြီးတော့မွေးလျော်နေတတ်ပါတယ်။ကိုယ့်ရဲ့ချစ်သူကောင်မလေးနဲ့အတူတူစာအုပ်ထုတ်လူဖတ်ရင်းနဲ့ရလာတဲ့အသိပညာဗဟုသုတတွေကိုနှီးနှောဖလှယ်ရင်းအရင်ကတည်းကပို့ပြီးတော့ချစ်ချင်းခိုင်မြဲလက်တွဲကြည့်ပြလာမှာပဲဖြစ်ပါရခင်ဗျာ။ဟုတ်ကဲ့ပါဂရီးပိတ်တက်များခင်ဗျာဒီနေ့တင်ဆက်ပေးရတာလေးကိုသဘောကျချက်နှစ်သက်လိမ့်မယ်လို့ထင်ပါတယ်။နောက်ပိုင်းဒီမှာလည်းအစီအစဉ်ကောင်းလေးနဲ့ပြန်ပြီးတော့တွေ့ကြမယ်နော်။အားလုံးကိုကျေးဇူးအများကြီးတင်ပါရခင်ဗျာ။